ပညာသင်နှင့်မှာကျောင်းသားမိဘတွေအနေနဲ့ကျောင်းသားတွေကိုမြို့နယ်အလိုက်သတ်မှတ်ထားတဲ့မြို့နယ်တွေမှာဒါကျောင်းအနှံပေးဖို့ပညာရေးဝန်ကြီးဌာနကအမြတ်တရက်ခံထားပါတယ်။ကျောင်းသားဦးရီတူးတက်လာပြီးကျောင်းအနှံနှုံမြင်မာလာခြင်းနဲ့ထက်ကျော့ကျောင်းအနှံခြင်းတွေကြောင့်ကျောင်းသုံးပြဋ္ဌာန်းစာအုပ်တွေကိုလုံလောက်စွာဖြန့်ဝေပေးလိုတဲ့အတွက်လည်းဖြစ်ပါတယ်။ဒါအပြင်ပညာရေးဝန်ကြီးဌာနအနေနဲ့ကျောင်းဥကြီးအပါဝင်ဆရာဆရာမတွေကိုငွေကြေးနဲ့လက်ဆောင်ပစ္စည်းပေးရခြင်းမပြုချဖို့ကိုလည်းမြတ်တာရက်ခံထားပါဗျ။ကျောင်းဥဆရာဆရာမတွေနဲ့ယာတန်းအမှုတန်းအလုံးကိုငွေကြေးလက်ဆောင်ပစ္စည်းတစုံတရာလက်ခံခြင်းမပြုဖို့အပြင်ကျောင်းဝတ်ဆောင်အတွက်အတန်းတစိမ့်နဲ့ကျောင်းတစိမ့်တွေရောင်းချခြင်းတခြားမည်သည့်ပစ္စည်းကိုမှရောင်းချခြင်းမျိုးမပြုလုပ်ဖို့ကိုလည်းတတ်မှတ်ထုတ်ပြန်ထားပါဗျ။ကျောင်းအနှံစင်မှာသူငယ်တန်း KG ကနေစတုတ္တတန်းအထိမူလာတန်းအစဉ်ကိုကျောင်းဝတ်ဆောင်တစုံစီအခမဲ့ဖြန့်ဝေပေးမှဖြစ်ပြီးလက်ခံရယူလို့သူတို့ဒါပေးအပ်သွားမှဖြစ်ပါတယ်။ပထမတန်းကနေစတုတ္တတန်းအထိကိုကျောင်းဝတ်ဆောင်တစုံစီအပြင်ကျောင်းသုံးပြဋ္ဌာန်းစာအုပ်တစုံစီနဲ့ဗလာစာအုပ်6အုပ်အခမဲ့ပေးသွားမှဖြစ်ပြီးပစ္စမတန်းကနေတသမတန်းအထိကိုတော့ပြဋ္ဌာန်းစာအုပ်တစုံစီအခမဲ့ပေးဝေသွားမှဖြစ်ပါရဲ့ရှင်။